မြန်မာနိုင်ငံရုပ်ရှင်စီရင်မှုဆောင်ရွေးချယ်ပွဲဒုတိယနေ့ကိုစက်တင်ဘာ24ရက်ကဝင်ကဘာလမ်းရှိမြန်မာနိုင်ငံရုပ်ရှင်စီရင်မှုမှာကျင်းပခဲ့ပါတယ်။အမှုဆောင်ရွေးချယ်ခြင်းကိုနှစ်ရက်ကျင်းပခဲ့တာဖြစ်ပြီးဒီကနေ့စက်တင်ဘာ24ရက်နေ့မှာတော့အဓိကသေဆောင်အခြေခံလွှာ၊ဇက်ဖို့ဇက်ရံအခြေခံလွှာ၊အုတ်ချုပ်ဖြန့်ချီအခြေခံလွှာနဲ့ဒီပြည့်အခြေခံလွှာတို့အတွက်အမှုဆောင်များကိုရွေးချယ်ခဲ့ပါတယ်။အဓိကသေဆောင်အခြေခံလွှာမှာအမှုဆောင်များအဖြစ်ခန့်စင်သူနဲ့ဇင်ဝိုင်းတို့ကလည်းကောင်းဇက်ဖို့ဇက်ရံအခြေခံလွှာမှာအမှုဆောင်များအဖြစ်ဦးဝင်းမြိုင်နဲ့ဦးအောင်ခိုင်တို့ကလည်းကောင်းအုတ်ချုပ်ဖြန့်ချီအခြေခံလွှာအတွက်အမှုဆောင်များအဖြစ်ဇော်မင်းဟန်တာမြင့်နဲ့တင်ငိမ့်တို့ကလည်းကောင်းဒီပြည့်အခြေခံလွှာအတွက်အမှုဆောင်များအဖြစ်ဇော်မင်းမင်္ဂလာနဲ့လှသိန်းတို့ကလည်းကောင်းအသီးသီးအရွေးချယ်ခံခဲ့ရပါတယ်။မနေ့ကစက်တင်ဘာ23ရက်နေ့မှာဒရိုက်တာလွှာအတွက်အမှုဆောင်များအဖြစ်ညီညီထွန်းနေတဲ့ဦးဇော်မင်းဦးတို့ကလည်းကောင်းဗီဒီယိုအခြေခံလွှာအတွက်အမှုဆောင်များအဖြစ်ဦးဝင်းနိုင်မျက်ချယ်နဲ့ဦးနေထူနိုင်တာဂက်တို့ကလည်းကောင်းဆက်မှုအခြေခံလွှာတဲ့အမှုဆောင်များအဖြစ်ဦးကျော်မင်းဝင်းနဲ့ဦးကျော်ညွန့်တို့ကလည်းကောင်းဇက်လန်းစံညိုအခြေခံလွှာအတွက်အမှုဆောင်များအဖြစ်ဦးဝေးကျူလေးနဲ့ဦးတင်ထွန်းအောင်တို့ကလည်းကောင်းအသီးသီးရွေးချယ်ခံခဲ့ရပါတယ်။အခုရွေးချယ်ခံခဲ့ရတဲ့အမှုဆောင်များထဲကမှရုပ်ရှင်စီရင်ဥက္ကဋ္ဌနေရာကိုမကြခင်ရွေးချယ်တော့မှာဖြစ်ပါတယ်။